Grade 9 Grade 9 exercise 6.2 number 7 ပုစာလေးပဲဖြစ်ပါတယ်အဲ့တော့ဆရာတို့ပုစာလေးကိုအရင်ဆုံးစပြီးတော့ဖတ်ကြည့်အောင်လေးရင်းမြန်တစင်းအသွာနှုံးသည်မိရထားဖြင့် 3 ဒီပုစာရီကီးပုစာရီဖြစ်တယ်အဲ့လိုကီးပုစာရီမတိကီးပုစာရီတွက်မယ်ဆိုလို့ရှိရင်ဆရာတို့ပုစာဟုတ်ဘယ်ကနေစတွက်အောင်လို့ဆိုလို့ရှိရင်အလေးကနေစတွက်အောင်ပို့ပြီးတော့လွယ်တယ်လို့ဆရာပြောထားပါတယ်ဟုတ်ပြီနော်အဲ့တော့ဆရာတို့အရင်ဆုံးစပြီးတော့အလေးလောက်ကနေစတွက်ပါမယ်အဲ့တော့ပုစာအရလို့ဆရာရေးလိုက်ပါကဲကြည့်အောင်ဘယ်စာစကားလုံးလေးကြီးမယ်ဆိုတော့ကလေးမြန်နဲ့3ခွန်းနဲ့55မိုင
င်းနှစ်ခု၄အမြန်နဲ့သွားတဲ့ကြာချင်းရဲ့မိရထားပြီးသွားတဲ့ကြာချင်းအဲ့တော့ဆရာကဒီမှာရေးလိုက်ပြီး၄အမြန်ဖြစ်သွားတော့ကြာချင်းအဲ့တော့ဆရာတို့ဒီမှာအတူလေးနဲ့ပဲရေးလိုက်မယ်ဘယ်လိုရေးမလဲဆိုတော့၄ရင်ကြာချင်းလို့ပဲဆရာရေးလိုက်ပါမယ်နောက်တစ်ခုကဘာလို့ဆိုရင်တော့မိရထားကြာချင်းပေါ့ပြီးပါတော့68မိနစ်အဲ့တော့စဉ်းစားကြည့်အောင်ဒီနှစ်ခုဘာလို့ဆိုရင်ကြားထဲမှာဆရာဗာလိရေးလဲမဆိုရင်ညီမချင်းလေးရေးလိုက်မယ်အဲ့တော့ဒီမှာ68မိနစ်ကပေါင်းမှလားနှုတ်မှလားမြောက်မှလားစားမှလားဆိုတာဆရာကိုစဉ်းစားဖို့လိုတယ်အဲ့တော့စဉ်းစားကြည့်ကြအောင်လေးမြန်နဲ့လေးမြန်ကြာချင်းနဲ့မြည့်ထားကြာချင်းတွေကိုဆရာဒီမှာဗာလိလို့လဲလို့ဆိုရင်ညီမချင်းလေးလို့လိုက်ပြီအဲ့တော့ပြောချင်တာကလေးမြန်ကြာချင်းကိုဆရာတို့9နာရီပဲသဘောထားကြည့်လိုက်ဟုတ်နော်ကဲဒါဆိုရင်မိရထားကြာချင်းကဘယ်လောက်လို့ဆိုလို့ရှိရင်တေချာတာကတော့၅ထပ်ပါပြီလို့ဆိုရင်မြင်ရမှာပေါ့အဲ့တော့မိရထားကြာချင်းကဘယ်လောက်လို့ဆိုလို့ရှိရင်၈လို့ပဲသဘောထားလိုက်မယ်ဒါဆိုရင်ဒီနှစ်ခုကိုဆရာဘာလို့ထားလို့ဆိုလို့ရှိရင်ညီမြတယ်လို့ဆရာဘာလို့ထားလို့ဆိုလို့ရေးထားတယ်ကဲဒါဆိုရင်၅နဲ့၈နဲ့ညီမြဖို့အတွက်ကဒီမှာ68မိနစ်စောရောက်တယ်လို့သူကပြောထားတယ်ဒါဆိုရင်ဆရာကဒီမှာဘယ်နှစ်ဘယ်လောက်စောရောက်ဘယ်နှစ်ရီစောရောက်9နဲ့ပဲပြောမှာနော်ဘယ်နှစ်ရီစောရောက်မလို့ဆိုတော့3နှစ်ရီစောရောက်မှာပေါ့ဟုတ်မလားသဘောတရားအဖြစ်ဟုတ်ပြီဒါဆိုရင်သူတို့တို့ကဒီမှာညီဖို့အတွက်က၈ထက်ကနေ၃ဘာလို့မှရအောင်ဆိုရင်နှုတ်မှသာလင်900မှာပေါ့ဒါမှပဲဒီဘက်နဲ့ဒီဘက်နဲ့ဘာပဲဆိုလို့ရင်ညီမြပါပေါ့ဟုတ်ပြီနော်ဒါဆိုပြောချင်တာကလေးမြန်ကြာချင်းကိုရဖို့အတွက်မိရထားကြာချင်းရဲ့68မိနစ်စောရောက်တာရဲ့ကိုဘာလို့မှရအောင်ဆိုလို့ရင်နှုတ်မှသာလင်ရပါမယ်ဒါဆိုဘာကြောင့်နှုတ်လဲတော့သိပြီနော်โอเคအဲ့တော့ဆရာတို့ဆက်ပြီးသွားကြည့်ကြရအောင်အဲ့တော့ဒါဆိုရင်ဆရာတို့အခုဒီလိုရသွားပြီဆိုတဲ့အခါကျတော့ဆရာတို့ဒီမှာဘာတွေသိဖို့လိုလိုက်ပြီလို့ဆိုလို့ရှင်လေရင်ပြန်နဲ့သွားတဲ့ကြာချင်းရဲ့မိရထားနဲ့သွားတဲ့ကြာချင်းရဲ့ကိုသိဖို့လိုလာပြီဒါမှသာလင်ဆရာတို့ပုံစံတွေ့လို့ရမယ်ဒါဆိုရင်လိုချင်နေတဲ့လေရင်ပြန်ကြာချင်းနဲ့မိရထားကြာချင်းတွေကိုဆရာတို့အပေါ်မှာဘာလို့မလို့ဆိုလို့ရှင်တွေ့မယ်အဲ့တော့အရင်ဆုံးစပြီးတွေ့မှာကဘာလို့ဆိုလို့ရှင်တော့လေရင်ပြန်နဲ့သွားတဲ့ကြာချင်းပေါ့အဲ့ရှားလိုက်ပြီလေရင်ပြန်နဲ့သွားတဲ့ကြာချင်းလေရင်ပြန်ကြာချင်းကိုလိုချင်ရင်ဘာဒီဘာနဲ့စာမလို့ဆိုလို့ရှင်ခကြီးကိုဒီနှုံနဲ့စာမှာဖြစ်တယ်အဲ့တော့ခီး over no ဘာကြောင့်ခီးကိုဒီနှုတ်နဲ့စာလဲရှေ့ဗီဒီယိုတွေမှာရှင်းပြပြီးသားဖြစ်တဲ့ကြောင့်ဆရာဆက်မရှင်းတော့အဲ့တော့လေးမြန်နဲ့သွားတဲ့ခီးလေးမြန်နဲ့သွားတဲ့ခီးကဘယ်နှမိုင်လို့ဆိုလို့ရှိရင်ဒီမှာ385မိုင်အဲ့တော့ဒီမှာလေးခီးဆိုတဲ့နေရာမှာ375လို့ဆရာရေးလိုက်မယ် no no ပုံစံမှာပေးထားလားဆိုတော့မပေးထားဘူးဒါကြောင့်လို့ဆရာနှုတ်မေးထားအဲ့တော့ကြာချင်းဆိုတော့ဆရာ unit တက်တော့မယ်ဒီမှာ minute ဆိုပြီးဆရာတို့ minute သွားတက်လို့မရပါဘူးဒီ385မိုင်ဆိုတာဘာလို့ပြောတာလို့ဆိုလို့ရှိရင်မိခုမှာမပါရင်ပဲတနာယီသွားတော့နှုံဖြစ်တယ်ဟုတ်နော်တနာယီသွားတဲ့ခီးဖြစ်တယ်ဒါကြောင့်လို့ဆရာတို့ဒီမှာ unit ကဘာပဲတန်လို့ဆိုလို့ရှိရင်နာယီပဲတန်မှာဖြစ်ပါတယ် Okay နော်ကဲဒါတို့ရပြီအဲ့တော့လေးပြန်ကြာချင်းနေရာမှာဆရာတို့စာသိမှုတွေကနှုံသိရင်ရပြီဟုတ်ပြီဒါတို့နောက်တစ်ခုဆရာတို့ဘာလို့သွားလို့ဆိုရင်မိရထားကြာချင်းအဲ့တော့မိရထားကြာချင်းအပေါ်လေးမှာဒီပေါ်လေးမှာရေးလိုက်ပါတယ်မိရထားကြာချင်းမြေထားကြခြင်းကိုတို့ခြင်းဘောက်ဒီဘာနဲ့စာမလို့ဆိုလို့ရှင်ခီးကိုဒီနှုံနဲ့စာမယ်အဲ့တော့ခီးဆိုတာဘယ်သူသွားတဲ့ခီးုံဆိုတော့မြေထားနဲ့သွားတဲ့ခီးမြေထားနဲ့သွားတဲ့ခီးကပထမနှုတ်ဆိုရင်65မှာအဲ့တော့95 no no ကတော့ဘယ်လောက်လို့ဆိုတော့တိလားဆိုတော့မသိဘူးအဲ့တော့ unique တက်မယ်ဆိုတော့ဘာပဲလို့ဆိုရင်သူတည်းနာကြီးပဲ okay ဒါဆိုရင်ဆရာတို့ဘာလေးတွေထပ်ပြီးတီးဖို့လို့ဆိုရင်နှုံလေးတွေထပ်ပြီးတီးဖို့လို့တယ်အဲ့နှုံ
ဒီဘုတ်တော့ကဆရာတို့ဖယ်စာကြောင်းကြီးရအောင်လို့ဆိုလို့ရှင်လေးမြတ်တစင်းအသွန်နှုံသည်မြေတာတစင်းအသွန်နှုံဤပဏ္ဏစာလို့ဆိုရင်50ဆာမြေတာတစင်းအသွန်နှုံဤတို့ပြောရတဲ့ကြောင်းလို့မြေတာတစင်းအသွန်နှုံကိုဆရာဖားထားမှုဆိုလို့ရှင် ကဲဒါဆိုရင်ဆရာတို့ဘာတိပြီလို့ဆိုလို့ရှင်မြေထာတစင်းသွားတဲ့နှုံတိပြီဒါဆိုရင်နောက်တစ်ခုဘာကိုထက်ရှာမှာဆိုလေးမြတ်တစင်းသွားနှုံအဲ့တော့လေးမြတ်မို့လေးမြတ်တစင်းသွားနှုံပဏ္ဏစတော့ဆိုလို့ရှင်မြေထာတစင်းသွားနှုံရဲ့ပဏ္ဏစ50ဒါကြောင့်လို့x ကို5နဲ့ဖျောက်လိုက်တော့ဘယ်လောက်လဲ 5x ဟောဒါဆိုရင်ဆရာတို့ခုလိုချင်နေတဲ့လေးရင်းကြာချင်းလေးရပြီနောက်တစ်ခုမြေထာကြာချင်းလေးရပြီအဲ့တော့လေးရင်းကြာချင်းနေရာမှာဆရာတို့ဘယ်လောက်ကိုအစားသင့်လို့ဆိုရင် 375/5x ကိုအစားသင့်နိုင်မယ်375/5x is equal to မြေထာကြာချင်းမြေထာကြာချင်းကတော့ဘယ်လောက်လို့ဆိုလို့ရှင် 95/x အဲ့တော့ဒါတွေကဘာတွေဖြစ်နေလို့ဆိုလို့ရှင်90ဖြစ်တယ်အဲ့တော့အခုဒီမှာမိနစ်ဖြစ်နေတယ်ဆိုတော့ဆရာဘာလို့လုပ်လိုက်မလို့ဆိုလို့ရှင်မိနစ်ပြောင်းလိုက်မယ် 9ကနေပြီးတော့မိနစ်ပြောင်းခြင်းဘာလို့ပြောင်းလို့ဆိုရင်6စင်နဲ့ဘာလို့ပြောင်းလဲ။ပြောင်းစားပြီးလိုက်လို့ရှိရင်ရပြီ။โอเคဗျာ။ကဲဒါဆိုရင်ဆရာတို့ဒီလိုလေးရလာပြီ။ရလာပြီဆိုဆရာတို့ဘာလို့လုပ်မလို့ဆိုဒီမှာအရင်ဆုံးဘာလို့လုပ်လိုက်မလို့ဆိုရင်ချင်းလိုက်မယ်။9တလီ9 9ခွန်းတလီ35 75/x is equal to 95/x minus ဒီမှာလည်းပဲဆရာဘာလုပ်လဲမသိရင်ချင်းလိုက်မယ်။ 2 နဲ့ချင်းမယ်။ 2 လေးလီ 8 2 9လီ 18 2 3လီ 6 2 3ညာလီ 3ညာ အဲ့တော့ဘယ်လိုဖြစ်သွားမလို့ဆိုလို့ရှိရင် 49/30 ပေါ့။အဲ့တော့ဆရာတို့အခုဒီ -49/30 ကိုဒီဘက်ကိုပို့လိုက်မယ်။ 75/x လေးကိုဒီဘက်ကိုပို့လိုက်မယ်။ Rapulavi 49/30 is equal to 95/x. Divaka halika divagulta rapapitomus minus pitome 75/x pitome. Error 49/30 is equal to Panje to what you like it. Nagu no letter of Raya Monsolution 20 yama. Error Huba dibe miabishinarika or Easter Mulia. Error x is equal to 600/ Plotton solution of 49. Yeah, that's the zero palia. I will say, is tamuli yami. That's the two genaga, Paul Lucinus draw, me a tane limia and Louis, Tano di digo shabas or shabima, shabby lucian yami. Therefore, good job, Paul solution of mieta, Tano. Mieta Tano was here, Pavet target on solution, X loop a target, that's on my X is equal to 600/ 49 unit ကတော့ bound solution တော့ mine ပေါ့ နောက်တစ်ခုက bound solution တော့ lean ပြန်သွားနှုန်း lean သွားနှုန်းကတော့ plot solution တော့ 5x ဖြစ်တယ် error 600/49 multiplied by plot solution တော့ 5 is equal to 3000/49 mine ဖြစ်ပါတယ် okay ဒါကတော့ ဆရာတို့ ဒီ Grade9 teacher, a 20 exercise 6.9, 6.2 yet number 7 books are even prepared.